ကျွန်တော်တို့မြန်မာ Great Motor Company Limited ဟာဆိုရင် Car Industry တွေကိုရောက်နေတာ23နှစ်ဝန်းကျင်ရှိပါပြီခင်ဗျာကျွန်တော်တို့မြန်မာ Great Motor Company အနေနဲ့စီးပွားရေးလုပ်ငန်းများစွာရှိသည့်အနေနဲ့မော်တော်ယာဉ်တင်သွင်းထုတ်လုပ်ဖြန့်ချီတဲ့လုပ်ငန်းဟာလည်းတစ်ခုအပါအဝင်ဖြစ်ပါတယ်ခင်ဗျာယခုအခါမှာတော့ကျွန်တော်တို့မြန်မာ Great Motor Company ရဲ့စီးပွားရေးခြေလှမ်းတစ်ရပ်အနေနဲ့တရုတ်နိုင်ငံရဲ့အကြီးဆုံး Car ထုတ်လုပ်ရေးကုမ္ပဏီတစ်ခုဖြစ်တဲ့ Cherry Company နဲ့တိုက်ရိုက်ဆက်သွယ်ပြီး Karaoke လို့ခေါ်တဲ့လုပ်ငန်းသုံးရင်မျိုးစားများကိုထုတ်လုပ်ဖြန့်ချီဖို့အတွက်တရုတ်နိုင်ငံမှာတဦးတည်းကိုယ်စားလှယ်အနေနဲ့တင်သွင်းလာခဲ့ပါတယ်ခင်ဗျာ။မင်္ဂလာပါရှင်။မင်္ဂလာပါခင်ဗျာ။ဒီလိုကြောက်။ကျွန်တော်ဗမာပြည်ကြီးပြရမယ်ခင်ဗျာ။ဦးလေးကလိုင်းပေါ်မှာအရင်နာမည်ကြီးနေတဲ့ကရင်ယူကြီးဆိုတဲ့ကားလေးကိုစိတ်ဝင်စားလို့ဒုသားမှလာကြည့်တာပါ။ဟုတ်ကဲ့ပါခင်ဗျာ။ကယ်ရီပီကားလေးကိုစိတ်ဝင်စားပြီးတဲ့အတွက်လည်းကုလေးတို့ကျွန်တော်အင်ဂျင်ကုန်သူပဲကျေးဇူးတင်ပါတယ်ကယ်ရီပီကားလေးနဲ့ပတ်သက်ပြီးတော့သူ့ရဲ့မျိုးစားလေးကိုကျွန်တော်အသေးစိတ်ရှင်းပြပေးပါမယ်ကယ်ရီပီလုပ်ငန်းတော့ရင်းနေမှာ single cap နဲ့ double cap ဆိုပြီးမျိုးနှစ်စားရှိပါတယ် single cap က150 kg ဈေးနှုန်းက180သိန်းပါအာ1000 kg တော့ဈေးနှုန်းက115သိန်းပြီးစီးပါခင်ဗျာ double cap ကတော့1200 kg 128သိန်း1260 kg 135သိန်းပြီးစီးပါခင်ဗျာပါဝင်တဲ့ပစ္စည်းလေးတွေကတော့ single cap 150 kg မှာဂျပန်နည်းပညာနဲ့ DOHC စနစ်ကိုတုံထားပြီး engine power 1100cc ဖြစ်ပါတယ်။နောက်ခံအရှည်ကတော့အလျား10ပေလေးလက်မှအနံ့9ပေလေးလက်မှရှိပြီး ABS နဲ့ power steering, double airbag, AC air con, HID light တို့ပါဝင်ပြီး 5-speed manual gear ဖြစ်ပါတယ်နော်။ single cap 1000 kg မှာလည်းဂျပန်နည်းပညာနဲ့ DOHC စနစ်ကိုတုံထားပြီး engine power 1300cc ဖြစ်ပါတယ်။နောက်ခံအရှည်ကတော့လေယာ7ပီလေးလက်မှနံ9ပီလေးလက်မှရှိပြီး EBS နဲ့ Power Steering, Double Airbag, AC Air Con, HID Light တို့ပါဝင်ပြီး 5-speed manual gear ဖြစ်ပါတယ်ခင်ဗျာ Double cap အတူ 1200kg မှာဆိုရင် DOHC စနစ်နဲ့ဂျပန်နည်းပညာသုံးထားတဲ့ engine power 1200cc ဖြစ်ပါတယ်ဗျထူးခြားချက်အနေနဲ့ power window စနစ်နဲ့ central lock တို့ပါဝင်ပြီး ABS နဲ့ Power Steering, Double Airbag, AC Air Con, 5-speed manual gear နဲ့HID light တို့ပါဝင်ပါတယ်ခင်ဗျာ။နောက်ခန်းရှိရတော့6ပေလေးလက်မှနဲ့အနံ့9ပေရှိပါတယ်ခင်ဗျာ Double cap အရှိ 1260kg မှာဆိုရင် DOHC စနစ်နဲ့ဂျပန်နည်းပညာသုံးထားတဲ့engine power 1300cc ဖြစ်ပါတယ်ဗျ power windows နဲ့ပါဝင်ပြီး ABS power steering double airbag AC air con central lock 5-speed manual နဲ့ HID light တို့ပါဝင်ပါတယ်နောက်ခန်းအရှိကတော့လေယာဉ်10ပေလေးလက်မှနဲ့အနံ့9ပေလေးလက်မှရှိပါတယ်ခင်ဗျာ Toyota MGM ကုမ္ပဏီမှ KUK ကားတွေကို kilo 6000နဲ့3နှစ်အမကန်ပေးထားပါတယ်3နှစ်အမကန်ထဲမှာ engine gearbox frame တို့ပါဝင်တဲ့အတွက် very customer အနေနဲ့ after sales service တွေစိတ်ပူစရာမျိုးပဲစိတ်ကြိုက်တော့ခင်ဗျာကယ်ယူပြီးအပေါ်ပစ္စည်းတွေအရည်ချိန်ဆက်ရုံနဲ့တိုက်ရိုက်ထုတ်လုပ်ပြီးတော့ဈေးနှုန်းသက်သာတဲ့ဝင်ရတယ်လို့ပြောပါရယ်။ကယ်ယူပြီး main office နဲ့ကယ်ယူပြီးရောင်းခွင့်လည်းရှိတဲ့တခြားမြို့တွေမှာလည်းလူလက်ဆောင်ပေးနေပါတယ်ခင်ဗျာ။ဦးလေးတို့ကလက်ငယ်အပြင်ဘယ်လိုလေးနဲ့ဝယ်လို့ရလဲ။ကယ်ယူပြီးကားတွေကိုလက်ငယ်အပြင်ဘန်နဲ့ချိန်ဆက်ပြီးအတုံးလုံးသက်သာစွာနဲ့တနေ့နှစ်နှစ်သုံးနှစ်ထိအရေးကြီးစီနဲ့ဝယ်ယူရရှိနိုင်ပါတယ်ရှင်။အရေးကြီးဝယ်ယူမဲ့ customer များအနေနဲ့လိုအပ်တဲ့အထောက်အထားတွေကိုပြသပေးမှာဖြစ်ပါတယ်။အမခံမဲ့သူတူလည်းလိုအပ်ပါတယ်ရှင်။